မင်္ဂလာနေ့တက်ပါခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာတင်းစားဘောကဖတ်ဆရာများစီစဉ်ကနေကြိုဆိုပါတယ်ဒီနေ့တော့2020ခုနှစ်ရဲ့ပထမဆုံးထွက်စီလာတဲ့တင်းစားတွေဘောကစိတ်ဝင်စားစရာအကြောင်းအရာတွေကိုကျွန်တော်ထွန်းထွန်းသိနေတူကျွန်တော်ချမ်းမြေမောင်တို့တင်ဆက်ပေးမှာပါခင်ဗျာဟုတ်ကဲ့ကိုချမ်းမြေမောင်ရေဟုတ်ကဲ့2020ရဲ့နေ့တက်တင်းနေပေါ့လေဗာဒီများအထူးခြားခြားတွေ့ရတယ်ခင်ဗျာဟုတ်ကဲ့ပါဒါကျွန်တော်တို့ပြီးခဲ့တဲ့ညလေပေါ့နော်ကျွန်တော်တို့ New Year ဆိုပြီးတော့ပျော်ဝဲရှင်ပွဲတွေလဲစီစီကားကားကိုလုပ်ခဲ့တယ်ပေါ့လေကျွန်တော်တို့အထူးသဖြင့်ဒီစီကားတဲ့နေရာတွေပေါ့နော်တို့ဒီအစိုးရတွေဖြောပြတာတွေနောက်တော့ကမီရှူမီမန်ဖောက်တာတွေပေါ့နော်မီရှူဖောက်တာတွေဟုတ်တော်တော်စီစီကားရန်ကုန်မြို့မှာလုပ်ခဲ့ပါတယ်ဗျနောက်တော့ကျွန်တော်တို့ဒီနေ့ထွက်ရှိလာတဲ့သတင်းစာတွေထဲမှာဆိုရင်လည်းဒါမျက်နှာဖိုးမှာဆိုရင်နော်ဒီတပ်ပုံတွေနဲ့ဝေဝေစွာကိုဖော်ပြရလဲမြင်ရတယ်ဗျဟုတ်ကဲ့ပါကျွန်တော်တို့ဒီမျက်နှာဖိုးအရင်ဆုံးပေါ့လေအရင်ဆုံးမျက်နှာဖိုးသတင်းမှာပေါ့ကျွန်တော်တို့ဒီတမရာကြီးကနေပြီးတော့ဒါနှစ်တက်2020နှစ်တက်ကူမေကုန်းပါပေါ့နော်သူပြောကြားခဲ့တဲ့သတင်းကိုကျွန်တော်အရင်ဆုံးဖတ်ပြပေးခြင်းပါဗျဒါအလဲမဲမှာဖော်ပြထားတဲ့သတင်းမှာအကြောင်းအကြောင်းကြောင့်လည်းတွစ်ကြုံရင်ဆိုင်နေရတယ်ဗောနော်အခက်ခဲအကျက်တဲတွေကိုစင်ခေါ်မှုတွေကိုအမှန်တရားတရားမျှတမှုတွေဗောနော်ယူသားပွင့်လင်းမှုကိုလက်ကင်ထားပြီးတော့ဖြည့်ရှင်းခြင်းတွေဗောနော်အောင်မြင်စွာကျော်လာနိုင်မယ်ဆိုပြီးတော့ယုံကြည်ကြောင်းနိုင်ငံတော်တမရရဲ့နှစ်သိမ့်မေကုံးမှာထည့်သွင်းပြောကြားခဲ့တယ်ဆိုပြီးတော့သတင်းကောင်းစီအောင်ဒီလိုပေးထားရကိုဟုတ်ကဲ့ဒါကတော့ဒါကျွန်တော်တို့နိုင်ငံတော်တမရကနေပြီးတော့နှစ်သိမ့်မေကုံးဗောနော်သူစုမုံကောင်တောင်းတဲ့နေရာဒါထည့်သွင်းပြောဆိုထားတာပါဗျာဟုတ်ကဲ့ပါလားဒီပဲကျွန်တော်တို့ဒီတမရကဝေးဦးစီးချုပ်ကလည်းသူ့ရဲ့နှစ်သိမ့်မေကုံးမှာဆိုရင်လည်းဗောနော်ကျွန်တော်တို့ဒီ2020မှာဆိုရင်စင်ခေါ်မှုတွေအများကြီးရှိနေတဲ့ထဲမှာပါဒီတမရော်နဲ့လက်တွဲပြီးတော့လှုပ်ဆောင်သွားပို့ရလဲတာသူပြောဆိုထားရလဲရှိပါရဲ့ဗျဟုတ်ကဲ့ပါနောက်ထပ်မျက်နှာဖုံးသတင်းပေါ့လေနောက်ထပ်မျက်နှာဖုံးသတင်းတစ်ပုဒ်ကိုကျွန်တော်ဒီ point မှာပါတဲ့မျက်နှာဖုံးသတင်းတစ်ပုဒ်ကိုကျွန်တော်ရွေးချယ်ထားတယ်အောင်တကွန်ရင်းနဲ့ပေါ့နော်ဒီလိုက်ပါလာတဲ့ကိုလန်ပို့ဆောင်ရင်မောဝင်တဲ့16ဦးကိုလည်း AA ဖမ်းဆီးသွားတယ်ဆိုပြီးတော့ဒါသတင်းမှာဖော်ပြထားတယ်ကိုဒါမနေ့ကပေါ့နော်ကျွန်တော်တို့ဒီအောင်တကွန်ရင်းနဲ့လိုက်ပါလာတဲ့ပြစင်ပေါ့လေဒီရင်မောနေရာဆိုလို့ရှိရင်ဒီမောင်းတို့မျိုးနေမှာရှိရဲကျွန်တော်တို့ဒီကစေးစကားမှာသွားပြီးတော့ဒါရင်မောလို့ကိုလုတ်ကင်ဖို့အတွက်အသွားမှာဒီလိုမျိုးဖန်ဆီးခံလဲရတော့ပေါ့လေဒီအလားတူပဲပေါ့နော်ဒီအော်တိုဘာ17ရက်နေ့နံနက်ပိုင်းအောင်ဆိုရင်လေအမြောက်ဦးစစ်တွေကားလမ်းမှာပေါ့နော်ကျွန်တော်တို့ဒီရွှေပြည်သစ်ခီးသက်တင်ရင်နေပေါ့နော်လိုက်ပါလာတဲ့မိသက်တဖွဲ့ဝင်19ဦးကိုလေဒီအေးရဖန်ဆီးသွားတဲ့ပြစင်တွေလို့ဖြစ်ခဲ့ပါလေဗျဟုတ်ကဲ့ဟုတ်ကဲ့ပါဒီအချိန်လေးတော့ဒါဒီနောက်ဆက်တွဲပေါ့နော်ကျွန်တော်တို့အေးနဲ့ဒီတမရော်ကြမှာဖြစ်နေတဲ့ပြဿနာတွေရဲ့ဒါနောက်ဆက်တွဲအေးရဒီလိုမကြခဏဖန်ဆီးရတယ်ဆိုတာဒါကျွန်တော်တို့မြင်တွေ့ကြသေးနေရတော့ဗျဟုတ်ကဲ့ပါနောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်ဒီ7 day မှာပါတယ်မြန်နုံသတင်းပေါ့လေ7 day မှာပါတယ်မြန်နုံစီတို့ကိုရွေးချယ်ထားတယ်။အတုံငယ်တန်းကနေပြီးတော့တတိယတန်းအထိပေါ့နော်ဆောင်းဝဲတီးချမစစ်ဖဲနဲ့အတန်းတင်ပေးရညွှန်ကြားထားတယ်။ဒါတော့ဒါဆောင်းဝဲကိုတီးချမစစ်ပဲနော်အတန်းကူပြောင်းအတန်းတင်ပေးရမြန်မာနိုင်ငံစာစီဦးစီးဌာနကနေတော့ညွှန်ကြားထားတဲ့သတင်းပါကိုဒါကျွန်တော်တို့ဒီ KG Blood တွဲတင်ရိုးအစ်ဒီစပြီးတဲ့အချိန်မှာပေါ့နော်ဒီလိုမျိုးတတိယတန်းအထိဒါဆောင်းဝဲမစစ်တော့ဘူးဆိုပြီးတော့ဒါတင်ချက်ဟိုညွှန်ကြားထားတာပါဗျ။ဟုတ်ကဲ့ပါဒီတရင်စားတော်တော်များများတော့ကျွန်တော်တို့နှစ်တက်ကူစွမွန်ကောင်တောင်းတာကြတဲ့ဒါဟိုဆူတောင်းတော်လေးတွေအများကြီးဖော်ပြတာတော့တွေ့ရပါတယ်ဟုတ်ကဲ့အဲ့ဒါအဘော်ကလည်းဒါ2020ခုနှစ်အတွက်အရေးကြီးတဲ့အကြောင်းအရာတွေကိုရေးထားတဲ့အဲ့ဒါအဘော်ကောင်းတဲ့တစ်ခုကိုပဲဖတ်ပြခြင်းပါတယ်ဒါကတော့ voice ကနေရွေးထားပါတယ်အဲခေါင်းစဉ်ကတော့အုံမြင့်ကိစ္စဖြစ်ပါတယ်ဆိုပြီးအုံမြင့်ကိစ္စပေါ့လေဒီလိုပေးထားပါတယ်ဒါနိုင်ငံတစ်ခုကိုတိစောက်တဲ့နေရာမှာတော့အဓိကအစိတ်ပိုင်းကြီးတစ်ခုရှိတယ်တဲ့ဒါကတော့ super structure ခေါ်တဲ့အပေါ်ဓာတ်အဆောက်အဦးနဲ့တဲ့foundation ခေါ်တဲ့အုတ်မြစ်အပိုင်းဒီနှစ်ခုဖြစ်ပါတယ်တဲ့မြန်မာနိုင်ငံနဲ့ပတ်သက်လို့ပြောဆိုဆွေးနွေးမှုအားလုံးဟာတဲ့မြင်သာထင်သာရှိနေတဲ့ super structure ခေါ်တဲ့အပေါ်ဓာတ်အဆောက်အဦးကိစ္စကိုပဲပြောဆိုဆွေးနွေးနေကြတာဖြစ်တယ်တဲ့မြင်သာထင်သာမဟုတ်တဲ့ foundation ခေါ်တဲ့အုတ်မြစ်တွေနဲ့ပတ်သက်ပြီးတော့မြေတူတူတယောက်ကမှအလေးထားတာကိုထင်ရှားစွာမတွေ့ရဘူးတဲ့ဒါအဆောက်အုံတစ်ခုဒီဆောက်တဲ့နေရာမှာသဘောတရားနဲ့ပြောရရင်တဲ့ foundation ခေါ်တဲ့အုတ်မြစ်မကောင်းပဲမြေဒီဒုတဲ့ရှိတဲ့အဆောက်အုံကိုမှတိဆောက်ဖို့မဖြစ်နိုင်ဘူးတဲ့။ဒါနိုင်ငံတိဆောက်ရေးမှာတော့တဲ့အုတ်မြစ်တွေဖြစ်တယ်တဲ့ပညာရေးနိုင်ငံသားတွေရဲ့အသိဉာဏ်နိုင်ငံသားတွေရဲ့လူမှုတာဝန်ချေမှုဒါနိုင်ငံသားတွေရဲ့ကျန်းမာရေးဒါစီးပွားရေးအခွင့်အလမ်းတွေတဲ့။နောက်တိတ်သေးကြစ်လိပြီးတော့စီကန်းရှိတဲ့လူပောင်အစုံပအဝင်တွေကိုတွေ့ရှိရမယ်တဲ့။ဒါအဆောက်အုံတစ်ခုနဲ့နိုင်ပြီးတော့ဒါမြန်မာနိုင်ငံရေးဟာအပေါ်ပိုင်းပေါ့လေအပေါ်ပိုင်းကိစ္စတွေကိုပဲအရန်ကိုဆွေးနွေးမှုများပြီးတော့ကျွန်တော်တို့ဒီ foundation လို့ခေါ်တဲ့အုတ်မြစ်ပိုင်းဆိုင်ရာအဓိကအရေးကြီးတဲ့ဒါအခြေခံပညာရေးကျန်းမာရေးလူမှုစီးပွားရေးတွေနဲ့ပတ်သက်ပြီးတော့ဒါအရေးပေါ်ဆွေးနွေးတာမျိုးမတွေ့ရဘူးဆိုပြီးတော့ဒါအဲဒါကသုံးသပ်ထားတာပါဟုတ်ကဲ့ကျွန်တော်တခြားနိုင်ငံတွေကကုညီရဲ့အနေအထားတွေမှာဆိုရင်လည်းနော်ကျွန်တော်တို့နိုင်ငံရဲ့ဒီအခြေခံဒီအုတ်မြစ်ကိစ္စကိုတည်ပြီးထည့်သွင်းစဉ်းစားလာလို့ဘူးပဲနော်ကျွန်တော်တို့ဒီအပေါ်ရန်လန္ဒရာကိစ္စတွေတခြားကိစ္စတွေကုညီတာမျိုးတွေရှိတယ်ဆိုပြီးတော့လည်းပါပါတယ်ဗျဒါကြောင့်မို့ဒီမှာတိုက်တွန်းလာတာလည်းတခုရှိတယ်ဗျဒါအပေါ်ဓာတ်အဆောက်အဦးနဲ့ပတ်သက်တဲ့ဝိဝါဒကိစ္စရပ်တွေကိုတော့အာယုံဆိုင်မနေပဲတဲ့ foundation ခေါ်တဲ့အုတ်မြစ်ကိစ္စကိုပါအာယုံဆိုင်ကြမိအကြောင်းဖြစ်ပါတယ်တဲ့နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့လည်းမြန်မာနိုင်ငံနဲ့ပတ်သက်ပြီးအမှန်တကယ်စေစနာထားယူမှန်လို့ရှိရင်တဲ့အဲ့ဒီအုတ်မြစ်ကိစ္စတွေကိုအာယုံဆိုင်ကြဖို့ဖြစ်တယ်တဲ့အုတ်မြစ်တွေခိုင်ခန့်နေတဲ့အမြထိုက်တန်တဲ့အပေါ်ဓာတ်အဆောက်အဦးတွေအလိုလျောက်ဖြစ်ပေါ်လာမှာဆိုတဲ့အချက်ကိုမိမောင်းထုတ်ပြလို့ခြင်းဖြစ်ပါတယ်ဆိုပြီးတော့အခုကျွန်တော်တို့2020နှစ်သစ်မှာအရေးကြီးလိုအပ်နေတဲ့တိုင်းပြည်ရဲ့ဒါအုတ်မြစ်ကိစ္စတွေဖြစ်တဲ့အခြေခံကျန်းမာရေးပညာရေးစီးပွားရေးလူမှုကိစ္စတွေကိုဒါ
မိမောင်းထုတ်ပြတာလည်းအိဒါအပေါ်ကောင်းတဲ့တစ်ခုပါဟုတ်ကဲ့ပါဒါကတော့အိဒါတော့အဓိကကျွန်တော်2020နှစ်တစ်ကိုလည်းဒါအခုစတင်ခြေလှမ်းပြီးသွားကြပြီပေါ့လေဒီကောင်မှာကျွန်တော်တို့နိုင်ငံရဲ့အဓိကအရေးကြီးလိုအပ်နေတဲ့အခြေအနေတွေပေါ့လေတကယ်လည်းဟုတ်ပါတယ်နိုင်ငံတကာနိုင်ငံတိဆောက်အောင်ပေါ့နော်အဓိကအခြေခံအုံမြစ်ကဒါအရေးကြီးတဲ့အရှင်းမဖြစ်အရေးကြီးပါဗျာဟုတ်ကဲ့အခန်းကဏ္ဍမှာပါဝင်နေတယ်ပါဗျဟုတ်ကဲ့ပါကိုထွန်းသိန်းအိဒါအပေါ်ဖတ်ပြီးရခြင်းပေါ့နော်ကျွန်တော်ဒီသတင်းရှည်တွေကိုထပ်ပြီးဖတ်ပြပေးခြင်းနဲ့အရင်ဆုံးပေါ့နော်ကျွန်တော်အလဲဘင်းမှာပါတဲ့သတင်းတစ်ပုဒ်ကိုကျွန်တော်ရွေးချယ်ထားတယ်အမြန်လမ်းမကြီးပုံပါတယ်ဘင်္ဂလီတီဆောင်လာတဲ့ပေါ့နော်မော်တော်ဝင်တစ်စီးတိတ်မှုတ်ပြီးတော့ရန်မောင်းတည်ဆုံးပြီးတော့နော်၃ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်။ရန်ကုန်မတလေးအမြန်လမ်းမကြီးရဲ့မိုင်းနဲ့အမှတ်146အနီးပေါ့နော်ဒီဇင်ဘာ31ရက်နေ့နဲ့6နာရီခွဲကမှာနော်ဘင်္ဂလီတင်ဆောင်လာတဲ့နေပြည်တော်ဘက်ကနေပြီးတော့ရန်ကုန်ဘက်ကမောင်းနေလာတဲ့မော်တော်ဝင်တစ်စီးတိတ်မှောက်တဲ့ခါမှာပေါ့နော်ရန်မောင်းကဒီအခင်းဖြစ်နေရမှာပဲတည်ဆုံးသွားပြီးတော့ဘင်္ဂလီ2ဦးနဲ့ပေါ့နော်အမျိုးသမီး2ဦးတော့ဒါပြင်းထန်တဲ့ဒဏ်ရာရရှိခဲ့တယ်ဆိုပြီးတော့ဒါဟိုအမြန်လမ်းမကြီးဒါရဲစခန်းနေပြီးတော့နော်တည်ရတယ်ဆိုပြီးတော့ဒါလူမျိုးရေးထားတာပါဗျ။ဟုတ်ကဲ့ပါဒါဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့เนาะဒီဈေးမင်းသားအမြန်လမ်းမကြီးရဲစခန်းနေပြီးတော့ဒီရဲအုပ်မင်းနံနေပြီးပေါ့เนาะဒီကားတော့တဲ့မောင်းရင်နဲ့ရင်မောင်းအိတ်ငိုက်တာပေါ့လေဒါရင်မောင်းအိတ်ငိုက်ပြီးတော့ပေါ့เนาะလမ်းလေကျွန်ထမ်းမင်းကိုတိုက်ပြီးတော့မှပလက်လန်ຫມောက်သွားတာပေါ့တဲ့အဲ့ဒီပုံမှာပေါ့เนาะကြား9ဦးနဲ့မာတူဦးပါပါတယ်တဲ့တယောက်ရင်မောင်းကဆုံးသွားတယ်တဲ့ကြား9ယောက်ကဒဏ်ရာပြင်းထန်တယ်တဲ့အမျိုးသမီးတယောက်က6တော့ကျိုးတယ်ဆိုတော့တဲ့3ယောက်ကဒဏ်ရာပြင်းထန်တာပေါ့တဲ့ကြားနဲ့ကြား9ယောက်ကတော့တဲ့ဘာမှမဖြစ်ဘူးတဲ့ကျန်းဦးကတော့နော်ခင်းတထောင်ကိုလွှဲရတယ်မိန်းကလေးတယောက်ကတော့နော်ဒီတောင်ကူဆေးုံမှာကုတယ်ဗောလေကျန်တဲ့နှစ်ယောက်ကတော့ဒီကျွန်တော်စကမ်းမှာပဲစစ်တုံးဆိုပြီးတော့ဒီကျန်နေတဲ့ဒီဘာမှထိခိုက်တန်ရရရှိခြင်းမရှိတဲ့ဒီမိန်းကလေးနှစ်ဦးတော့ဒီစကမ်းမှာစစ်ဆေးနေတယ်ဆိုတဲ့အခြေအနေကိုဒါပြောဆိုထားတာဗျဟုတ်ကဲ့ဒီရင်တိုင်းမှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့နော်ရင်မောမစင်မကျင်မောင်းနေမှုနဲ့ပတ်သက်ပြီးတော့ဒီလူကိုထိခိုက်တန်ရရတည်ဆုံးစီရဲဆိုပြီးတော့ရင်မောရဲမင်းဦးကိုနော်အေးအေးယူပေးရင်သူရဲဦးစွန့်ညုံတေးကတရားလိုပြုလို့တိုင်တန်းပြီးတော့ဗောနော်ဇီးမင်းသားအမြန်လဲမကြီးရဲစကမ်းပ43မြင်းဆောင်2019ဗောနော်ရာဇရကြီးပို့မှပုံမှန်34ကကြီး33338ရအမှုဖွင့်အေးအေးယူခဲ့ပြီးတော့နော်ဒီဘင်္ဂလီတွေတော့ဒီတက်ဆောင်မှုနဲ့ပတ်သက်ပြီးတော့ဆက်လက်စစ်ဆေးဆောင်ရွက်လျက်ရှိတယ်ဆိုပြီးတော့လည်းဒါတင်းမှာပေါ်ပြထားတယ်ကိုပြောဟုတ်ကဲ့ဒါတော့အမြန်လမ်းမှာကျွန်တော်တို့မကြာခဏဖြစ်ပေါ်ရတဲ့ရင်မတော်တဆမှုတွေကတခုပါဒါပေမဲ့ဒီတခုကတော့ဒီလိုမတော်တဆဖြစ်လို့ပဲကျွန်တော်တို့ဒီခိုးဝင်ဘင်္ဂလီတွေကိုဒါရှာဖွေတွေ့ရှိတယ်ဆိုတော့ဟုတ်ကဲ့စိတ်မကောင်းစရာတင်းလေးတော့ဖြစ်ပေမဲ့လည်းဟုတ်တစ်ခါကပြန်ကြည့်ရတာပြန်ကြည့်တဲ့ခါမှာသူတို့ခိုးဝင်တဲ့လူတွေကိုလာကယ်ဆယ်နိုင်တယ်ဆိုတော့တင်းပါတရားမဝင်ကျွန်တော်မူကင်းတစ်ခုကိုဖော်ထုတ်လိုက်နိုင်တယ်ဆိုတဲ့အခြေအနေပါဟုတ်ကဲ့ခင်ဗျဒါပေမဲ့တကယ်တမ်းတော့လေဒီဖြစ်စဉ်ကဒါစိတ်မကောင်းစရာဖြစ်စဉ်ပေါ့လေဒါရင်မောအိတ်ငိုက်ပြီးတော့ဒီလိုမျိုးဖြစ်သွားရဆိုတော့တကယ်တမ်းအမြန်လမ်းမှာအမြန်လမ်းမှာဒါကောင်းတဲ့လူတွေအနေနဲ့အမြဲတမ်းလို့သတိထားတဲ့နဲ့ဖြစ်စဉ်တစ်ခုလည်းဖြစ်ပါလေဟုတ်ကဲ့ပါโอเคနောက်တင်တစ်ခုကတော့ကျွန်တော်တို့ဒီနေ့ပေါ့လေဒါဇန်နဝါရီ1ရက်နေ့ဆိုတာလူတိုင်းဒီပါကိုယ်ဖုံးဆက်မလားဆိုပြီးတော့မျောလင်းတဲ့နေ့ပေါ့လေဒါကတော့ထီထိုးထားတဲ့လူတွေအတွက်တင်ကောင်းလေးဖြစ်မဲ့တင်တစ်ခုပါဒါဖတ်ပြခြင်းပါလေဟုတ်ကဲ့ဒါ voice မှာပါတဲ့တင်တစ်ခုပါအောင်မာလီသိန်းစုဖွင့်ပွဲမှာတဲ့ဘန္နာသိန်းရငွေတန်း150စုအဖြစ်ထက်သွင်းပြီးတော့ချင်းမြင်ပါမယ်တဲ့ဒါအခုပေါ့လေဒီနေ့2020ဇန်နဝါရီ1ရက်နေ့မှာကျင်းပမဲ့အောင်မာလီသိန်းစုဖွင့်ပွဲမှာတဲ့ထီလက်မရောင်းရငွေကနေထီစုငွေကြက်တန်း1800ကျော်ပြင်နဲ့ဒါထီစုငွေကြက်တန်း18000ကျော်ပြင်နဲ့စုမဲတွေရဲ့ဘာနာသိန်းစီရငွေကကြက်တန်း150ကိုလည်းထက်တွင်ချင်းမြင့်မှာဖြစ်ကြောင်းနဲ့အောင်မာလီသိန်းစုဌာနခွဲရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်ဆိုပြီးရတာပါဒီဆက်တဲ့ချိန်မြောက်တထောင်ကြက်တန်းအောင်မာလီသိန်းစုဖွင့်ပွဲကိုတော့2020ပြည့်နှစ်ဇန်နဝါရီ1ရက်နေ့မှာကျင်းပမှာဖြစ်ပါတယ်တဲ့ဒါအောင်မာလီသိန်းစုဖွင့်ပွဲမှာထီလက်မတွေကိုတော့ကအခရာအစင်လိုက်ကငါအထီစုစုပေါင်းအခရာ38လုံးကိုရောင်းချခဲ့ပါတယ်တဲ့အဲ့ဒီကနေတဲ့ထီစာအုပ်ဒါ3တန်းကျော်တဲ့ထီလက်မှတ်ဆောင်ရည်34တန်းကျော်ရောင်းချခဲ့ကြအောင်အဲ့ဒီဌာနကွဲကနေသိရတယ်တဲ့ဟုတ်ကဲ့ဒီထက်ကအရေးကြီးတဲ့ဟိုသတင်းကတော့တတ်မှတ်ကာလအတွင်းမှာလာရောက်ထုတ်ခြင်းမရှိဘဲစုမဲတွေရဲ့ဘာနာသိန်းရငွေကစက်တန်း150ကိုတဲ့တစုချင်းစုမဲစက်10သိန်း4စုနဲ့ဝေဝေဆာဆာစုမဲတွေဖြစ်တဲ့စက်3သိန်း20စုတဲ့ဒါကြက်တသိန်း200စုကြက်တသိန်း2000စုစုစုပေါင်း2124စုကိုလည်းဒါထပ်ပြီးတော့တိုးမြင့်ပြီးတော့ချင်းမြင့်ပါမယ်ဆိုပြီးတော့ရေးသားတင်နေပါဟုတ်ကဲ့ပါဒါလည်းကျွန်တော်တို့ထီထိုးတဲ့သူတွေအတွက်တော့ဒါဟိုအကောင်းနဲ့လာလာလို့ပြောပါမင်္ဂလာတင်ပါပဲခင်ဗျာကိုပြောဆိုတော့ကျွန်တော်တို့ဒီဖုန်းဆက်မလားဆိုပြီးစောင့်နေရတယ်ဟိုလေထီပေါက်ကြပါစေလို့ပဲကျွန်တော်တို့စီစဉ်ခံနေစောင့်ပေးပါလေတန်း150ထီပေါ့နော်ဒီလိုထပ်တိုးပြီးတော့ချင်းမြင့်မယ်ဆိုတော့ဟုတ်ကဲ့ပါနောက်ထပ်တင်တဲ့ဘောလေနောက်ထပ်တင်တဲ့ဘောကိုတော့ကျွန်တော်ဒီမြန်မာတိုင်းမှာပါတဲ့ကျွန်တော်တင်လေးကိုဖတ်ပြပေးခြင်းနဲ့ကိုရောတမရဲ့အတွင်းနဲ့မပြောင်းရွှေ့သေးတယ်ဗောနော်တာမွေဈေးဒါပြန်ကြဈေးတွေကိုစီပင်ရဖျက်ရှားခဲ့တယ်ဆိုပြီးတော့ဒါတည်ရန်ကိုဒီလိုဖော်ပြထားတယ်ဟုတ်ကဲ့ဒါတာမွေဈေးတစ်ဗောနော်စောက်တဲ့အချိန်မှာဈေးတွေများရောင်းချနိုင်ရတဲ့ယာယီဆိုင်ငန်းတိစောက်မဲ့နေနေရမှာမပြောင်းရွှေ့သေးတဲ့ပြန်ကြဈေးတွေကိုရန်ကုန်မြို့တော်စီမင်းသားရေးကုမ္ပဏီကနေပြီးတော့ဖျက်ရှားခဲ့ကြောင်းသိရတယ်ဈေးတစ်စောက်ဖို့အတွက်တဲ့ကျွန်တော်တို့ကဈေးတစ်တွေကိုဗောနော်ဟောဈေးတွေကိုယာယီနေရာပေးဖို့ယာယီဈေးဆိုင်ခန်းတွေကိုစောက်ရမယ်တဲ့အရင်လေးလုံးစောက်ပြီးသွားပြီတဲ့အခုဖျက်တဲ့နေရာမှာပြန်ကြဈေးတွေရှိနေတယ်အဲ့ဒီပြန်ကြဈေးတွေကိုကျွန်တော်တို့စောက်ထားတဲ့ဘက်ကိုပေါ့နော်ရွှေ့ပြီးတာတဲ့ရွှေ့ပြီးတော့သူတို့နေရာမှာပဲယာယီဈေးလေး
ဈေး၄ဥပေါ့နော်ဒီဆက်ဆောက်ရမှာဖြစ်ပြီးတော့တဲ့ဟောမှတ်ပုံနေဆိုင်ငန်း400ကျော်ကိုရွှေပြောင်းပြီးတော့မှဈေးသစ်ဆက်ဆောက်မှာပါဘူးခုလေရန်ကုန်မြို့ရဲ့စီမံသားရေးကော်မတီရဲ့ဈေးများဌာနဒါဌာနမှုဦးတောင်းတင်ရဒါပြောဆိုလာတာပေါ့လေဟုတ်ဒီမှာဆိုရင်ဒါဆောက်လုပ်ပြီးစီးခဲ့တဲ့ယာယီဈေးဆိုင်ငန်းနေရာမှာပေါ့နော်ဒီရောင်းချဖို့အတွက်ဒီဈေးတွေကိုတောင်းရှိသူများကနေဒီဇင်ဘာ18ရက်ကဒါမဲနိုင်ပေးခဲ့ပြီးတော့ဒီဇင်ဘာ29ရက်နေ့နောက်ဆုံးထားပြောင်းရွှေ့ပေးရင်ကြေညာခဲ့တော့လဲဈေးတွေကမပြောင်းရွှေ့တဲ့အတွက်ကြောင့်ပေါ့နော်ရန်ကုန်မြို့ရဲ့စီမံသားရေးကော်မတီကနေပြီးတော့အခုလိုမျိုးဒါဟုတ်ကဲ့ဖယ်ရှားရတဲ့ဖြစ်စဉ်ကိုလေဒါတော့ဒါ31ရက်နေ့နောက်ဆုံးဆိုပြီးတော့ notice ပေးပြီးတော့ဖယ်ရှားတော့ဗျဒီဖြစ်စဉ်ဟာဆိုရင်လေဒါဒီဈေးတင်နဲ့ဒီကျွန်တော်တို့ဒီဈေးတက်ဆောက်လို့မဲ့စီမံသားတို့ယာထဲမှာတော့ဒါမပြေလည်မှုလေးလည်းရှိတော့လေကျွန်တော်တို့ဒီနောက်ဆုံးဆန္ဒထုတ်ဖော်တဲ့အခြေအနေတွေရှိခဲ့ပါတယ်ဗျဈေးတက်တွေကနေရောအထူးသဖြင့်တော့ဗောနော်ကျွန်တော်တို့ဈေးတက်ဆောက်လို့တဲ့နေရာမှာဒီမြေရောက်ခန့်ပါဝင်နေတာရဲ့နောက်တစ်ခါဒီသူတို့တောင်းဆိုသလိုဗောနော်ဒီဈေးတက်တွေကိုသူထိထိရောက်ညှိနှိုင်းတာမျိုးမရှိဘဲနဲ့ဗောနော်ဒီသူတို့ရဲ့သဘောဆန္ဒအတိုင်းလုပ်သွားတယ်ဆိုပြီးတော့လေဒီဈေးတက်တွေဘက်ကဒီလိုပြောဆိုထားတာလည်းရှိတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ပါအဲနောက်သတင်းတစ်ပုဒ်ကတော့စံတော်ချိန်မှာပါတဲ့ဒါနေပြည်တော်နဲ့ပတ်သက်တဲ့သတင်းလေးတစ်ခုကိုဖတ်ပြချင်ပါတယ်။နေပြည်တော်တွင်ဆေးလိမ့်နှင့်ဆေးရွက်ကြီးထိန်းချုပ်ရေးအမိန့်ထုတ်ပြန်ဆိုပြီးတော့ခေါင်းစဉ်ပေးထားပါတယ်။ဒီအမိန့်ကိုတော့နေပြည်တော်စီမံသားရေးကော်မတီကဒီဇင်ဘာ23ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားတာပါတဲ့။ဒီအမိန့်အရတော့ဒါနေပြည်တော်စီမံသားရေးနယ်နိမိတ်အသွင်းမှာဆေးလိမ့်တောက်သုံးခွင့်မရှိတဲ့နေရာတွေကိုဒါအဲ့ဒီအမိန့်မှာပါတာပေါ့လေ။ဒီဆေးလိမ့်တောက်သုံးခွင့်မရှိတဲ့နေရာတွေကတော့ဒါကျွန်တော်တို့ပုဂ္ဂလိကဆေးရုံတွေဆေးကန်းတွေပေါ့လေ။နောက်ဒီသူတို့ပရေဝင်အတွင်းမှာရှိတဲ့ဒီဆေးရုံပရေဝင်အတွင်းမှာရှိတဲ့ဝန်ထမ်းအင်ယာတွေအင်ယာနဲ့အိတ်ခန်းတွေကအပါအတဲ့ဆေးရုံအဆောက်အုံရုံးကန်းဒါပရေဝင်အတွင်းမှာရှိတဲ့အခြားအခြေခံအဆောက်အုံတွေပါဝင်နေတဲ့ဒါအပြင်နဲ့နေပြည်တော်မှာရှိတဲ့လေအေးပေးဆက်သတ်ဆင်ထားတဲ့စားတောက်ဆိုင်တွေလက်ဖက်ရည်ဆိုင်တွေနဲ့အေးဆိုင်တွေတဲ့နောက်ပြီးတော့ကွန်ပျူတာဆိုင်တွေကိုပိုင်ဈေးတွေကုန်တိုက်တွေကွန်ပျူတာဆိုင်တွေတဲ့စတိုးဆိုင်တွေတဲ့အမိုးအကာရှိတဲ့ဈေးတွေနဲ့ဈေးရုံတွေအမိုးအကာရှိတဲ့ဒါစားတောက်ဆိုင်တွေလက်ဖက်ရည်ဆိုင်တွေပေါ့လေဒီလိုနေရာအများစုမှာကျွန်တော်တို့ဒီဆေးလိမ့်နဲ့ဆေးရွက်ကြီးထိန်းချုပ်ရေးအမိန့်ကိုထုတ်ပြန်ပြီးတော့ဒါပညာပေးကာလအဖြစ်ဒီဇင်ဘာ23ရက်နေ့ကစပြီးတော့ရက်ပေါင်းဒါ180တိတိကိုဒါပညာပေးကာလအဖြစ်ဒါဆောင်ရွက်သွားမယ်တဲ့အဲ့ဒီကာလနောက်ပိုင်းမှာဒီလိုဥပဒေချိုးဖောက်ပြီးဆေးလိမ့်လာတောက်လို့ရှိရင်တော့ဒါကျွန်တော်တို့အရေးယူသွားမယ်ဆိုပြီးတော့လေဒီဥပဒေထဲမှာဒါထက်တွင်ဖော်ပြထားတယ်ဆိုပြီးတော့ရေးထားတာပါဟုတ်ကဲ့ပါဒါအဓိကကတော့ကျွန်တော်တို့လူစီကားရနေရာတွေပေါ့လေတော့ဒီကျွန်တော်တို့ကုန်တိုက်လူနေရာမျိုးတွေယာကြီးအေကွန်လွတ်တဲ့နေရာမျိုးတွေမှာဒါအဓိကဒါတာစီဘောဖြစ်ထားတဲ့သဘောပဲဗျဒီအချင်းတွေကဒါနေပြည်တော်ကမဟုတ်ပါဘူးဒီကကျွန်တော်တို့တနိုင်ငံလုံးနေထားနေတာလို့ဆောင်ရတော့ဟုတ်တယ်ဗျကောင်းမဲ့နေတာရန်ကုန်မြို့မှာဆိုရင်ဘတ်စကားမတိုင်နေမှာဆက်လေးတောက်တဲ့တူကြောင့်ဘေးကလူတွေတော်တော်များများအနောက်ဆက်ဖြစ်နေတာဒါနေ့တိုင်းဒီပါကြုံတွေ့ကြနေရတယ်ပြောပါပါဒါကျွန်တော်တို့အခုတော့ဒီ V9 လေးတွေတော့ဘေးမှာကတ်ထားတော့ရှိတယ်နော်ဒီဆက်လေးငွေရနေပြီးတော့ဒီလူတက်နိုင်နေလို့ပါလို့ဒါပေမဲ့တကယ်တမ်းအဲ့ဒီဟာလည်းအဲ့ဒီအချိန်မှာတော့ဆက်လေးတောက်နေတဲ့လူတွေလည်းတွေ့နေရတယ်ဆိုတော့ဒါဥပဒေကတိတ်ပြီးတော့မထိရောက်ဘူးလို့တော့ပြောအောင်လို့ပါပဲဟုတ်ကဲ့ပါဒီချိန်လေးကဒါချစ်ဆက်ပြီးဒါလုံဆောင်အောင်မယ့်အချိန်လေးတွေပါဗျဟုတ်ကဲ့ပါကျွန်တော်တို့အစီအစဉ်ရဲ့နောက်ဆုံးအစီအစဉ်ပေါ့လေနောက်ဆုံးကာတွန်းအစီအစဉ်မှာကျွန်တော်စံတော်ချိန်မှာပါတဲ့ကာတွန်းလေးတစ်ခုကိုရေးချဲထားတယ်ဒီကာတွန်းလေးကိုမြို့ရပြည်သူများကြည့်ရှုကြပါဦးခင်ဗျာဟုတ်ကဲ့ပါဒီကတော့လေးကြည့်ရှုရင်လည်းပဲကျွန်တော်တို့ DVB ရဲ့သတင်းစာပေါ်ကဖတ်ဆိုင်များစီစဉ်ကနေနှုတ်ဆက်လိုက်ပါတယ်အားလုံးပဲမင်္ဂလာနေ့တည်ဖြစ်ကြပါစေခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ